ပိယိတ်တော်ဂါရာတော်ဂုံတော်များကိုတကိုးထမြတ်အောင်ဒီလိုရွတ်စွပါမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ပိယိတ်တော်ဂါရာတော်တွေကအစွမ်းထမြတ်ပြီးသားပါရွတ်စွသူတွေဘက်ကချွေရင်းချက်တွေမရှိပါကအမှန်ပင်အစွမ်းထမြတ်လှတယ်လို့ဆိုရမှာဖြစ်ပါတယ်ရွတ်ဖတ်သူတွေဘက်ကနီးစနစ်မကျရတော့တကောင်းချွေရင်းချက်များရှိရတာအကျိုးပေးမှမှန်ဖြစ်ရသလိုအစွမ်းမထက်မြက်သလိုဖြစ်နေတာလို့ဆိုကြပါလေ။ဒါ ਉਹ တချို့ကမိမိချွေရင်ချက်စနစ်မကျမှုကိုသတိမထားပဲပိယိတ်တော်ဂါရာတော်တွေကအစွမ်းမထက်သလိုထင်နေကြပါလေ။ဒီလိုတန်တရားတွေကင်းစီလိုတဲ့အတွက်ပိယိတ်ရွတ်ဆိုတဲ့အခါဂါရာရွတ်ဆိုတဲ့အခါသတိထားစင်ကြင်စရာတွေနဲ့တကိုးထက်မြက်အောင်ဘလို့ရွတ်ဆိုရမလဲဆိုတဲ့ရွတ်ဆိုပုံလေးကိုပြောပြချင်ပါတယ်။နံပါတ်1အဝတ်အစားတွေကိုလဲတင်လင်လဲရပါမယ်ဆိုလိုတာကမြတ်စွာဘုရားရှင်နဲ့မြတ်စွာဘုရားတရားတော်တွေကိုမယုံမသိဖြစ်စင်မဲ့အဂါရောအဝတ်အစားတွေကိုလဲတင်တယ်လို့ဆိုလိုတာပါယောဂီအဝတ်အစားတွေကိုလုံးဝဝတ်ဆင်ပြီးရွတ်ဆိုရမယ်လို့တော့မဆိုလိုပါဘူးတင်းတင်းဖျောက်ပတ်စင်မဲ့ရိုတည်စင်မဲ့ဂါရောဖြစ်စင်မဲ့အဝတ်အစားတွေကိုဆိုလိုပါလိမ့်ခြေလက်ကတွင်သုတ်တင်ကြည်လင်တန်ရှင်းစေရမယ်ပိယိတ်ရွတ်ဆိုတဲ့ပုံကိုယ်တွေကဲ့သို့မိမိတို့ရွတ်ဆိုသောပိယိတ်တော်ဂါရာတော်ဂုံတော်တွေရဲ့အနက်အဓိပ္ပာယ်ကိုလည်းသိထားရမယ်သိအောင်လုပ်ရမယ်အတိအကျမသိတာတော့အကျဉ်းဖြင့်သိရပါမယ်အတိအကျသိရင်တော့ပိုကောင်းတာပေါ့စက်တဲ့အရာတွေစက်ထားတင်ပါလေမိမိရွတ်ဆိုလိုက်တဲ့ပါဠိအဓိပ္ပာယ်ကိုနှလုံးသွင်းနေရပါမယ်ဗရလာဘကုလဇာရာလို့ခေါ်တဲ့ကြောက်ချင်းလိုချင်ချင်းမိယိုးဖလာလိုယိုးလှုပ်စင်ကြောက်လှုပ်ရတဲ့စိတ်ယုံကြည်မှုတရားပိုင်းခြားဝေဖန်တဲ့ပညာမပါတဲ့မလေးနက်တဲ့စိတ်မျိုးမဖြစ်စေရပါဘူးယောဟဖြစ်တဲ့အခါတစုံတရာဒုက္ခဖြစ်တဲ့အခါတော့မှမိမိတို့ရစ်ဆိုအပ်တဲ့ပိဋ္တော်ဂါရတော်တွေပို့ပြီးအစွမ်းအာနိသင်ထပ်စီလို့လင်ရေစီသဲချီလက်ကင်ဘွားတို့ကိုရွတ်ဆိုသူရဲ့လက်နဲ့ထိတွေ့ကင်တွေထားပြီးရွရပါမယ်ဒီလိုပြုလုပ်ခြင်းကိုမြတ်စွာဘုရားရှင်တို့ရဲ့အာနာဇတ်သွင်ခြင်းလို့ခေါ်ပါလေလောကီနီမဟုတ်ပါဘူးဝီနီအထကထာမှာလာတဲ့လှုပ်ထုံးလုပ်နည်းဖြစ်ပါလေမိမိလုံနေကြဓမ္မဝတ်ကိုပုံမှန်လုပ်ရပါမယ်ဆွဆွမြဲမြဲဝတ်ထားပြီးလုပ်ရပါမယ်ဒါမှသာပိုထိရောက်မှာဖြစ်ပါလေစွန်းဝတ်ရှင်တွင်ရှေကံကြောင်းဝတ်နေရစ်ဆုနှလုံးသွင်းမှုအိမ်မှာအမြဲရစ်ဆုသူအလုတ်သွားရင်ကားဖို့ရထားပေါ်ရစ်ဆုလေးရှိသူဖျားသွားတဲ့အခါရစ်ဆုလေးရှိသူအစာရှိတဲ့ဝတ်ထားပြီးပြုတ်အပ်တဲ့ကုသိုလ်ဝတ်ရှိသူသည်တရဏဂုံ၅ပါးသီလမြဲတော်သူဖြစ်တဲ့အတွက်အပေမကြနိုင်ပါဘူးဤဝတ်တွေမြဲတော်သူသည်တော်ရဖန်နဲ့တူတယ်လို့ဆိုလိုခြင်းဖြစ်ပါသည်တုံတော်ပိယိတ်တော်ဂါရာတော်တွေကိုရွတ်ဖတ်ရမှာ၎င်းတရားဘဝနာလောက်ရမှာ၎င်းထေရဝါဒစစ်စစ်ဘာသာရေးအလုံးမသမျှမှာပတိပနပတ်စရမယ်ဂါရာဘနခေါ့ရရမယ်တမတ်ချက်မထားသင့်ပါဘူးဒီတမတ်ချက်တွေသည်ဂိုင်းမကူးဆက်လာတဲ့အမှုချင်းဖြစ်သည်ဂိုင်းမှုချင်းနဲ့ထေရဝါဒကွဲပြားခြားနာအောင်ကျင့်ဆောင်ရမည်ဒါကြောင့်မိမိစိတ်နဲ့တလောက်ရွံ့နိုင်တလောက်ရွတ်ဆိုလိုခြင်းဖြစ်ပါသည်ထေရဝါဒဗုဒ္ဓဘာသာဝင်တို့ရွတ်ဆိုအပ်တဲ့ပါဠိတော်တွေဟာကမ္ဘာပေါ်ရှိဘာသာစကားတို့မှာအမြတ်ဆုံးသောစကားဖြစ်တယ်လို့ဟောတော်မူထားပါတယ်စကလုံးတိုင်းစကလုံးတိုင်းမှာ၄သိန့်ချင်းနဲ့ကမ္ဘာတသိန့်ဖြည့်ချင်းအပ်တဲ့ Parmis in all တွေပေါင်းနေတာကြောင့်ဒီလိုအစွမ်းထက်တယ်လို့အယုံပြုရမှာဖြစ်ပါတယ်အိမ်မှာရွတ်ဆိုသူဖျားသွားတဲ့အခါရွတ်ဆိုသူတွေဟာခုပြောတဲ့အချက်တွေအားလုံးပြည့်စုံမယ်ဆိုရင်ပိယိတ်တော်တွေအစွမ်းထက်မှာဖြစ်ပါတယ်။လမ်းသွားရင်ကောင်းစီရင်ယထာစီရင်သွားတဲ့အခါမှာတော့နံပါတ်1အချက်ကခက်ခဲပါလိမ့်မယ်။မကန့်ညင်နိုင်ပါဘူး။ဒီ1အချက်နဲ့မကန့်ညီလို့မရွတ်ဆိုမှုမဖြစ်စေဘဲတောင်တွင်းမြောက်တွေတွင်းမဲ့အစားဟိုချောင်းထိချောင်းပေါက်ခရပြောမဲ့အစားနံပါတ်1အချက်ကိုကြည့်ပြီးရွတ်ဆိုပါလို့တိုက်တွန်းလို့ပါလေ။လုံးလုံးရင်ခီးသွားရင်ကောင်းစီယထာစီရင်ပိဋ္တော်ဂုံတော်လေးကိုပွားများအားထုတ်ပါလို့ထပ်ဆင့်တိုက်တွန်းလိုက်ပါလေဒီလိုရုပ်ဆုံရဲဆိုပါကမြတ်စွာဘုရားတရားတော်တွေကိုကြည်ညိုခြင်းဖြစ်တဲ့အတွက်ဓမ္မဒေသနာဂ
ကုသိုလ်တရားများဖြစ်စေပါれ။အစွမ်းထက်မြတ်စေဖို့နောက်ထပ်တနည်းကတော့အချိန်ကြာမြင့်စွာအမြဲမပြတ်ရည်စုံခြင်း၊ချိန်ဖန်များစွာရည်စုံခြင်း၊စိတ်တည်ငြိမ်စွာရည်စုံခြင်း၊ယုံကြည်စွာရည်စုံခြင်း၊အနတ်အဓိပ္ပာယ်ဆင်ခြင်၍ရည်စုံခြင်းဆိုတဲ့အင်္ဂါ၅ရပ်နဲ့အပြည့်စုံယူရင်အမှန်မဟုတ်ချာအစွမ်းတတ္တိတွေထမြတ်စေနိုင်ပါれ။ဒီလိုရည်စုံခြင်းအပြင်စန္ဒဝရိယတမာရီပညာစိတ်ဟူသောအစွမ်းတတိကြီးမာပြီးစူရှာထမြက်တဲ့တရားကြီးများဖြစ်ပေါ်လာကဟေတုအာရမဏအဓိပတိအနန္တရအစရှိတဲ့ပဋ္ဌံပစ္စည်းတတိများစွာရဲ့အင်အားတွေပေါင်းဆက်ပါဝင်သောကြောင့်ဖြစ်ပါလေ။တစ်စက်တည်းအနေနဲ့တရားခွေများမှပိဋကတော်တွေကိုနာကြားသူဆရာတော်များရည်စုံတဲ့အခါနာကြားသူသူတစ်ပါးရည်စုံတဲ့အခါနာကြားသူတွေအနေနဲ့ပြည့်စုံရမယ့်အင်္ဂါ၄ပါးကိုပါထည့်သွင်းဖော်ပြလိုက်ပါလေ။နံပါတ်၁အမိကိုတတ်ခြင်းအစရှိတဲ့ပင်စာနန္ဒရိယကံဟူသောကမ္မအန္တရာယ်မရှိခြင်း။နံပါတ်၂ကံကံဤအကျိုးကိုမယုံကြည်ခြင်း။နေယတမိစ္ဆာဒိဋ္ဌိဟူသောကိလေသာအန္တရာယ်မရှိခြင်း။နံပါတ်3ပရိပ္ပလိတော်ရဲ့ဂုဏ်ကျေးဇူးကိုတပ်ဝင်ယုံကြည်သောသဒ္ဓါတရားနှင့်ပြည့်စုံခြင်းနံပါတ်4ပရိပ္ပလိတော်ကိုယိုသေးလေးစားစွာနာယူခြင်းတို့ဖြစ်ပါလေဒီအကြောင်းအရာကိုအားလုံးသိအောင်ရေးဖွဲ့ပေးသူကတော့နလန္ဒာတက္ကသိုလ်မှာအရှင်ဝိမလဝန်သားဖြစ်ပါလေဒါကတော့ပိဋကတော်ဂါရတော်တွေတကိုးထမြက်အောင်ရွတ်စုံနီးဖြစ်ပါတယ်။နားဆင်ပေးတဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်ဗျာ။